ကဲပကြီးဝါသနာရှင်မိတ်ဆွေပေါင်းတို့ဒီကနေ့မှာတော့ကျွန်တော်တို့အဝါရောင်နဲ့အဖြူရောင်ကိုတွဲဆက်ပြီးတော့တပည့်လေးတပင်ဆွဲပြပေးမှာဖြစ်ပါတယ်မနေ့တုန်းကသင်္ကန်းစာမှာကျွန်တော်တို့အနီနဲ့အဖြူကိုတွဲဆက်ပြီးတော့ဖြစ်ပေါ်လာတဲ့ပန်းရောင်နဲ့ဆွဲတဲ့တပည့်လေးတပင်ကိုပြပြီးသွားပြီ ဖြစ်တဲ့အတွက်ကြောင့်မို့ဒီကနေ့အဝါရောင်နဲ့အဖြူရောင်ကိုတွဲဆက်ပြီးတော့အဝါရောင်နဲ့အဖြူရောင်ကိုတွဲဆက်ပြီးတော့တပည့်လေးတပင်ဆွဲမှာဖြစ်ပါတယ်ဟုတ်ပြီကဲကျွန်တော်တို့တပည့်လေးတပင်ဆွဲမယ်ဆိုတော့ပထမဆုံးလေ့လာကြည့်ကြရအောင်ကဲကျွန်တော်တို့တပည့်လေးတပင်ဆွဲမယ်တပည့်လေးတပင်ကိုဆွဲမယ်ဆိုတော့ဟုတ်ပြီကဲကျွန်တော်တို့တို့ တပင်လေးပင်ဆွဲမယ်။ကဲတပင်လေးပင်ဆွဲပြီ။တက်ကိုင်းကိုဘယ်လိုထည့်ရမလဲ။တက်ကိုင်းကိုဒီဘက်ကထည့်တယ်။ပြီးရင်ဟောဒီကနေပြီးတော့မထည့်ပါနဲ့။တပင်လို့မြည်ဒီမှာ အကိုင်းကဒီမှာတကိုင်းထွက်ရင်ဒီမှာတကိုင်းထွက်ပါတယ်အပေါ်အောင်ဒီဘက်ကထွက်ပါတယ်ဒီလိုတစ်ပင်မျိုးကဥပမာဘန္တာဘင်တို့လို့ပုံစံမျိုးတင်ပေါ်ဘင်တို့လို့ပုံစံမျိုးတော့ရှိတတ်ပါတယ်ဒါပေမဲ့အမတမရှားပါလို့နဲလို့နဲ့တစ်ပင်တွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဥပမာတောတောင်ရှုပ်ကင်းတွေဆွဲရမယ်ဆိုရင်ဒီလိုတစ်ပင်မျိုးကို မထည့်ပေးပါနဲ့ဒီလိုတက်ကိုင်းကိုဘေးကထွက်တဲ့တက်ကိုင်းကိုဆွဲပေးပါနောက်ပြီးတက်ပင်ဆွဲတဲ့နေရာမှာတက်ပင်လို့ရအောက်ခြေကိုင်းကជីပြီးအငယ်အပေါ်ကိုပေးပြီးတော့တက်သွားရပါတယ်ဥပမာအပေါ်ကနေအကိုင်းជីပြီးတော့အောက်ကိုဒီလိုသေးလာတာမျိုး မဆွဲပါနဲ့အောက်ကနေပြီးတော့တက်ကိုင်းကြီးကြီးတက်သွားပြီးအပေါ်ကိုသေးသွားတဲ့ပုံစံလေးဆွဲပါဒီလိုမျိုးအပေါ်ဘက်ကជីပြီးတော့အောက်ဘက်ကိုသေးလာတာမျိုးမဆွဲပါနဲ့ ကဲဟုတ်ပြီဒါဆိုကျွန်တော်တို့အဝါနဲ့အဖြူကိုတွဲပြီးတော့ဆွဲတဲ့တစ်ပင်လေးတစ်ပင်ဥပမာငှုပင်တို့လိုပုံစံမျိုးဆွဲကြည့်ကြရအောင်ဟုတ်ပြီကဲငှုပင်တို့လိုပုံစံမျိုးဆွဲကြည့်ကြရအောင်
ไอ้ที่ผมมาจะมาดูเอาวานะผิวเยอะสับดีสวยเลยงูบ้านเอาไปเลี้ยงอยู่สวยจีจ่ายเอาปรมาจูอายุอันนี้เนี่ยเสียงยาวไอ้ยวกลิ้นเนี่ยแทบไปไหม Upi, no, jadi asal yang jual ni, teh bibi. Upi, okay, jadi asal yang jual ni di bawah, nado, apa cuma awak, josa biru, apa ni ni, teh biru. ปรมาติงานจะมาหรือเปล่าอภิวเนี่ยวายโยสะมาสุดหรออวาวูนเนี่ยอุซาบีบียูบาโอเคสุดท้ายงูดิลูดาวไล่มาไก่มาเนี่ยดิลูพิอาไล่ไก่มีหรอสวยปีบา โอเคถ้าส่วนใหญ่จะรู้ว่าอย่างผู้บางคนนี่ดียาวบีโอเคไอ้ที่พ่อมามาผิวยาวผิวยาวกูว่าอย่างนี้เนี่ยเนี่ยเนี่ยผิวแบบกูอาตาบีหรออ่ะปกติถ้าไล่ไปไหม ถ้าส่วนใหญ่จะรู้มุ่งบางเรื่องรู้เป็นเรื่องยาวไปโอเคถ้าเรื่องที่นี่ติงงานจะพิจารณาดีรู้สวยจีจ่ายเอาปัจจุบันเราเชื่อเราตัวเดียวมีเงินยาวไป